Hello မင်္ဂလာခင်ဗျာကျွန်တော်ဒီနေ့ပြပြသွားမယ်ဥစ္စာကျွန်တော် ad account disable ဖြစ်တဲ့ဥစ္စာဘယ်လိုပြန်မှ reactivate ဖြစ်အောင်လုပ်သွားရမလဲဆိုတော့ဥစ္စာပတ်သက်ပြီးဒီနေ့ဒီဗီဒီယိုမှာသေချာလေးပြောပြရှင်းပြပေးမယ်ဖြစ်ပါတယ်ပြီးလို့ရှိရင်ကျွန်တော်ဒီ file မှာသူ request debut button နဲ့ပေါ်နေပါတယ်လူတွေများသော update ဒီ request debut button နဲ့ပြီးအမားလေးလုတ်တဲ့အတွက်ကြောင့်သူတို့ page မှာဆိုလို့ရှိရင် ID fail ဖြစ်တော့ခဲ့တဲ့တချို့ဥစ္စာမျိုးဆိုရင် permanently disable ဖြစ်တော့ခဲ့တဲ့အတွက်ကြောင့်ဒီနေ့ဒီဗီဒီယိုမှာ request debut တင်ဖို့ဒီနေ့ process လေးတွေအသေးစိတ်လုပ်ပြီးကျွန်တော်ပြပြပေးမယ်ဖြစ်ပါတယ်အဲ့တော့ကျွန်တော်ဒီဗီဒီယိုအဆုံးကျွန်တော်လုပ်ပြီးပြပေးမယ်အတွက်ကြောင့်ကျွန်တော်ဆက်ပြန်သွားလိုက်အောင် Okay ကျွန်တော်ဒီမှာတစ်ချက်လာလိုက်ပြီဆိုလို့ရှိရင်ဒါသူရဲ့ page ဖြစ်ပါတယ် page မှာတစ်ချက်ကြည့်မှဆိုရင်အားလုံးဒီမှာဆိုရင် boost university ဆိုပြီးပေါ်နေပါတယ်ပြီးလို့ရှိရင်လည်းဒီမှာလည်း boost university ဆိုပြီးပေါ်နေပါတယ်ဒီ boost university ကိုအမြန်ဆုံးပြန်တော့ boost ဖြစ်အောင်ဘယ်လိုလုပ်သွားရမလဲဆိုတော့ဆက်ပတ်သက်ပြီးဒီဗီဒီယိုမှာအားလုံး shortcut အနေနဲ့ကျွန်တော်ပြပြပေးမယ်ဖြစ်ပါတယ်အဲ့တော့ကျွန်တော် boost university ကိုတစ်ချက်ထောက်လိုက်ပါမယ်Okay ကျွန်တော်ဒီမှာကြည့်မှဆိုရင် add account status is disabled ဆိုရင်ပြထားပါတယ်တချို့အစားမှာဆိုရင်ဒီနားမှာ add account registered ဆိုရင်ပြမယ်တချို့အစားဆိုရင် page not allowed addresser ဆိုရင်ပြမယ်ဖြစ်လာရတဲ့ issue အကြောင်းရင်းသိချာလေးကြည့်ပြီးမှကျွန်တော်လုပ်တော့ရတဲ့အတွက်ကြောင့်မို့ကျွန်တော်ဒီမှာ land mode တစ်ချက်နေလို့ရှိရင်ကျွန်တော် account quality နေရာဒါထဲရောက်မယ်ဒီနေရာရောက်လို့ရှိရင်ကျွန်တော်ဒီနေရာမှာ request debut ဆိုတော့နေတော့ရမယ်ဒီဥစ္စာဘာကြောင့်ဖြစ်တယ်ဘယ်လိုကြောင့်ဖြစ်တယ်ဆိုတော့ကျွန်တော်ဗီဒီယိုတိတန့်လုပ်ပြီးသင်ထားပြတဲ့ဥစ္စာရှိတယ်အဲ့ဒါဆိုတော့ဒီနေ့ဒီဗီဒီယိုမှာကျွန်တော်ဒီ request debut တင်တဲ့အခါမှာလူတွေတော်တော်များများအမားလေးလုတ်တဲ့အတွက်ကြောင့်သူတို့ account လေးရှုံသွားတယ် permanently ဖြစ်သွားခဲ့တဲ့အတွက်ကြောင့်ဒီနေ့ဒီဗီဒီယိုဒီ process လေးတေချာလေးပြပြရှင်းပြပေးမှာဖြစ်ပါတယ်အဲ့တော့ကျွန်တော် request debut ကျွန်တော်တစ်ချက်နေပြီးတော့ပြမယ် Okay ကျွန်တော်ကြည့်မှဆိုရင်ဒီပုံစံလေးပေါ်လာတယ်မှာ policy disable add account health ဆိုပြီးပေါ်လာတယ်ပြီးလို့ရှိရင်ကျွန်တော်ဒီနေရာမှာဒီ account ရဲ့ name ကျွန်တော်တစ်ချက်ထည့်ရမယ်ပြီးလို့ရှိရင်ကျွန်တော် Gmail ထည့်ရမယ်အရင်ဆုံးကျွန်တော် Gmail လို့ page လုပ်ပြီးထည့်လိုက်မယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာဒီနာမလေးကျွန်တော်တစ်ချက် copy ခုပြီးမှ page လုပ်ပြီးထည့်လိုက်ပါမယ် Okay ကျွန်တော်ဒီမှာပေါ့နော် Okay ကျွန်တော်ဒီမှာတစ်ချက်ထည့်လိုက်မယ်ထည့်ပြီးသွားပြီဆိုလို့ရှိရင်ကျွန်တော်ဒီမှာ is this your account ဆိုပြီးပြလိုက်နေမှာကျွန်တော် yes ဆိုတော့တစ်ချက်နေပါပြီးလို့ရှိရင်ကျွန်တော်ဒီဥစ္စာတစ်ချက်နေမှာကျွန်တော်ဘယ် account တစ်ချက်ပါမလို့ကျွန်တော်ဒီမှာနာမည်ချင်းနည်းနည်းတူပြီးမှနည်းနည်းလေးတော့ကွာတယ်ပေါ့နော်ကျွန်တော်ဒီမှာဆိုရင်စုမွန်ဟုတ်တယ်ဒီမှာကျွန်တော်စုမွန်ဆလောင်အကြီးနဲ့ဖြစ်လာခဲ့ပြီးကျွန်တော်ဒီစုမွန်ကိုတစ်ချက်နေမယ်ကျွန်တော်ဒီမှာစုမွန်ဖြစ်ပြီးဆိုလို့ရှိရင်ကျွန်တော်ဒီမှာ decoration စာသားဘယ်လိုရေးပြီးသွားရမလဲဆိုတော့ဥစ္စာတက်တက်ကျွန်တော်ပြတယ်အဲ့ decoration စာသားကျွန်တော်တေချာလေးလလပပလေးရေးပြီးသွားရမယ်အတွက်ကျွန်တော်ရေးထားပြီးသားရှိရဲကျွန်တော်ရေးထားပြီးသားထဲကိုကျွန်တော်ဒါရိုက်ရေးတော့ပြမယ် Okay ကျွန်တော်ဒီမှာပေါ့နော်ဒီမှာဆိုရင်ကျွန်တော်အားလုံးဒီ hinder facebook team ဆိုတော့ကျွန်တော်ဒီမှာအားလုံးအသေးစိတ်ရေးပြီးထားတာလေကျွန်တော် page မှာဖြစ်တဲ့ဥစ္စာဒီဟာလေးနားလဲသဘောပေါက်ပြီးကျွန်တော်ရေးပြီးထည့်တော့ရတယ်ဒီစာကိုလည်းကျွန်တော်ရေးချင်တိုင်းရေးလို့မရဘူးကျွန်တော်အဓိက account တစ်ချက်ကြည့်ရတယ်ကျွန်တော် account မှာ blow ကြောင့်ဖြစ်တယ်ဘာကြောင့်ဖြစ်အားလုံး system ပြီးတဲ့အချိန်မှတိုင်းဒီဥစ္စာရေးပြီးသွားရတယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာ add id ဘာညာထည့်မယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာဆိုရင်ဒီနာမည်ပေါ့နော်ဒီစုမွန်ဒီ admin နဲ့စုမွန်နာမည်ထည့်မယ်ထည့်ပြီးဒီဥစ္စာအားလုံး copy ကူးပြီးမှဒီမှာ page လုပ်ပြီးထည့်သွားပါမယ်ခင်ဗျ Okay ဒီလို page လုပ်ပြီးထည့်သွားပြီးပြီဆိုလို့ရှိရင်ကျွန်တော်ဒီက send ဆိုတာပို့လိုက်ပါမယ် send ဆိုတာမပို့ခင်ကျွန်တော်အရေးကြီးတဲ့အပိုင်းတစ်ခုကြံခဲ့တယ်အဲ့ဒီအပိုင်းကျွန်တော်တစ်ချက်ယူသွားပြန်မယ်ပြီးလို့ရှိရင်သူရဲ့နေရာတစ်ချက်လာမှာဒီ page ဒီ account က ID တင်ထားအောင်လားမအောင်သေးလားဆိုတော့တစ်ချက်သွားကြည့်ရမယ်တကယ်လို့ ID တင်ထားမအောင်သေးဘူးဆို ID တင်ပြီးမှတိုင်းကျွန်တော်ဒီ process ကျွန်တော်ဆွေးဆက်ပြီးသွားရမှာပေါ့နော်အဲ့ဒါကျွန်တော်သူရဲ့ဒီ account တစ်ချက်ပေါ်မှာစစ်စစ်ပြပါမယ် setting တစ်ချက်နေမယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာဆိုရင် account setting တစ်ချက်နေမယ်ပြီးလို့ရှိရင်ကျွန်တော်ဒီဥစ္စာဒီ ID confirmation တစ်ချက်နေတော့မယ်ပြီးလို့ရှိရင်ကျွန်တော်ဒီ personal ဒီ passport လေးကျွန်တော်ရိုက်ထည့်လိုက်မှာပေါ့နော် Okay ကျွန်တော်ဒီမှာကျွန်တော် your identity information confirm ဆိုပြီးပြထားတဲ့ဥစ္စာ ID confirm ဖြစ်သွားခဲ့ပါတယ်ဒီနေရာမှာကျွန်တော်ဒီ mapboard နဲ့ ID တင်လို့ရတယ် drive license နဲ့တင်လို့ရတယ် passport နဲ့တင်လို့ရတယ်တခြားသော visa certification နဲ့ဘာညာတင်လို့ရတဲ့ဥစ္စာအများကြီးရှိရဲဒါပေမဲ့များသောအားဖြင့် mapboard နဲ့ drive license ဒီ passport နဲ့တင်တဲ့ဥစ္စာများတယ်ပေါ့နော်အဲ့ဒီတင်တဲ့အခါမှာကျွန်တော် approve ဖြစ်အောင်လုပ်ပါဓာတ်ပုံကြည့်ရိုက်ပြီးမှတင်တော့ပါနော်ဒီဓာတ်ပုံဆိုတော့ဒီ ID ဓာတ်ပုံတိကျလေး$4ကြာအောင်တိကျလေး ID တင်မှတော့လို့ရှိရင်ရတယ် even two factor ခံလိုက်ပါဒီ process ပြီးတော့ခဲ့ပြီဒီမှာ green tick မှဖြစ်တော့ခဲ့ဘာ issue မှမပြဘဲနဲ့ဒီမှာ green tick မှဖြစ်တော့ခဲ့ပြီဆိုရင်ကျွန်တော်ဒီ process ကျွန်တော် send ဆိုတော့နေတော့ရပါပြီOkay ကျွန်တော်ဒီမှာနေလိုက်တယ် from submit successfully ဆိုမှပြတော့ခဲ့အတွက်ကျွန်တော်ဒီ okay ဆိုမှကျွန်တော်တစ်ချက်နေလိုက်ပါမယ်ပြီးလို့ရှိရင်ဒီပုံစံလေးပေါ်လာပြီဆိုလို့ရှိရင် Facebook team နဲ့တစ်ချက်ကျွန်တော် live chat သွားပြီးထိုင်ရပါမယ်ကျွန်တော်ဒီဥစ္စာ
ID တင်ပြီးတဲ့အကြောင်းပြီးလို့ရှိရင်ကျွန်တော်ဒီ appeal တင်ပြီးတဲ့အကြောင်းဆိုတဲ့ဥစ္စာပတ်သက်ပြီးသူတို့တရားလေးပြောပြချင်းပြမယ်ပြီးလို့ရှိရင်သူတို့ဘက်ကလိုအပ်ချက်မှညာရှိလို့ရှိရင်ကျွန်တော်တို့တစ်စစ် deposit သွားပါ dealing က holding ကဒီလိုသွားလို့ဆိုတော့ဥစ္စာတက်လမ်းညွှန်လာလိမ့်မယ်ဒါမှမဟုတ်လို့ရှိရင်သူတို့ချက်ချင်းပြန် approve လုပ်ပြီးဥစ္စာရှိရပါတော့ဒါပေမဲ့အခြားနီးလန်းနဲ့ကျွန်တော်ဒီဥစ္စာချက်ချင်း approve လုပ်တော့လို့ရတယ်ဒါပေမဲ့ဒီလွယ်ကူတဲ့နီးလန်းကိုကျွန်တော်အိမ်ဆုံးပြတယ်တကယ်လို့ဒီနီးလန်းကြားတယ်ဆိုလို့ရှိရင်အခြားနီးလန်းတစ်ခုနဲ့နောက်ဗီဒီယိုတစ်ခုမှကျွန်တော်ပြပြပေးမှာဖြစ်ပါတယ်ပြီးလို့ရှိရင်ကျွန်တော်ဒီ health center ဆိုတော့တစ်ချက်နေမှာဒီ visit business health နဲ့တစ်ချက်နေပြီးမှကျွန်တော်ဒီမှာဆိုရင်အော်မှာတစ်ချက်သွားမယ်ဒီ guest star ကျွန်တော်တစ်ချက်နေပြီးသွားရပါမယ် okay ဒီဥစ္စာတစ်ချက်ကျွန်တော် like ချင်တော့ဖြည့်ရှင်းလိုက်ပါမယ်ကျွန်တော်ဒီမှာ zoom in ပြီးလို့ရှိရင်ကျွန်တော်တစ်ချက်ရွေးလိုက်တယ်ပြီးရင်လည်းအောက်ဆင်းလိုက်မှာကျွန်တော်ဒီမှာ contact photo ရှိရဒါလေးကျွန်တော်တစ်ချက်နေပြီးသွားလိုက်ပါမယ်ပြီးလို့ရှိရင်ကျွန်တော်ဒီနေရာမှာ decoration စာသားရေးပြီးထည့်ရပါမယ်အခုနစာအတိုင်းရေးပြီးထည့်မယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာ start chat ဆိုစစ်ဒါလေးကျွန်တော်တစ်ချက်နေပြီးသွားလိုက်ပါမယ်ဒီလိုမျိုးဆိုကျွန်တော် setting နဲ့ start ဖြစ်နေပြီပေါ့နော်နည်းနည်းအချိန်စောင့်ပေးရမယ် okay ကျွန်တော်ဒီမှာဆိုရင် contact terms and conditions ဆိုမှပေါ်လာပြီဒါဆိုကျွန်တော် Facebook တင် contact ပြီးဒီ issue ကျွန်တော်မြင်မြင်ဆိုရင်ဖြေရှင်းလို့ရပြီပေါ့နော် personal ID လေးတွေပေးရတဲ့အတွက်ရှိရပြန်မို့ဒီဥစ္စာကျွန်တော်တစ်ချက် hide လုပ်ပြီးကျွန်တော်ပြပေးမယ်ကျွန်တော်ဒီ like ချင်းနဲ့ပတ်သက်ကျွန်တော်အရှိဗီဒီယိုလုပ်ပြီးထင်တာပြီးတော့အများကြီးရှိရပါတော့ကျွန်တော်ဒီမှာဆိုလို့ဒီနေ့မှကျွန်တော် start chat လုပ်မယ်ဒီဥစ္စာတော့အိမ်တော့ကျွန်တော် start chat လုပ်တဲ့ဥစ္စာဒီဥစ္စာ end ဖြစ်တော့တဲ့ဥစ္စာကျွန်တော်ဒီမှာပေါ့နော် okay ကျွန်တော် video stop လုပ်လိုက်ပါမယ် okay ကျွန်တော်ဒီမှာ link တစ်ခုဖွင့်ထားဒါရိုက်ရောက်လာပြီဆိုကျွန်တော်ဒီနေ့တစ်ချက်နေပြီးမှကျွန်တော်ဒီမှာဆိုလို့ရှိရင် address policy တစ်ချက်နေပြီးမှကျွန်တော်ဒီဖက်မှာဆိုလို့ရှိရင် add account disable ကျွန်တော် disable add account တစ်ချက်ရေးမယ်ပြီးလို့ရှိရင်ကျွန်တော်ဒီနေရာမှာဒီအခုနစာသားလေးကျွန်တော်တစ်ချက်ပြန်မ copy ကူပြီးထည့်လိုက်ပါမယ်အခုနကျွန်တော် request ဖြစ်တဲ့စာသားလေးကိုပြီးရင်ကျွန်တော်ထည့်ပြီးသွားပြီဆိုလို့ရှိရင်ကျွန်တော်ဒီနေရာမှာဒီ attachment တစ်ခုထည့်ရမယ်အဲ့ဒီဥစ္စာကျွန်တော်ဒီဥစ္စာလေး screenshot ဆွဲပြီးထည့်ရမယ်အဲ့တော့ကျွန်တော်တစ်ခါတည်းဆွဲပြလိုက်ပါမယ်okay ကျွန်တော်ဒီမှာဆွဲလိုက်ပြီဆိုလို့ရှိရင်ကျွန်တော်ဒီမှာချက် save လုပ်လိုက်ပါမယ်ပြီးလို့ရှိရင်ကျွန်တော်အကျယ်ချဲ့ပြီးပါကျွန်တော်ဒီမှာခုန screenshot ဆွဲတဲ့ဥစ္စာကျွန်တော်မှာတစ်ချက်ထည့်လိုက်ပါမယ် okay opening okay ကျွန်တော်ဒီလိုလုပ်ပြီးတော့ခဲ့ပြီဆိုကျွန်တော်ဒီမှာ send feedback ဆိုပြီးပေးလိုက်ရှင်ဒါလည်း Facebook team review ထဲရောက်တော့ခဲ့ပြီဒီလိုမျိုးဆိုလို့ရှိရင်ဒီဥစ္စာ24နိုင် hour 48နိုင်ကြာတယ်ဒါမှမဟုတ်တစ်ပတ်ကနေနှစ်ပတ်အထိကြာဖို့နိုင်တယ်ဒီဥစ္စာတစ်ချက်စောင့်ပြီးမှကျွန်တော်တွားရပါမယ်ဒါမှမဟုတ်ကျွန်တော်ချက်ချင်းပြန်မှကျွန်တော် account ကို boost ဖြစ်အောင်လုပ်ချင်တယ်အခု diesel ဖြစ်တဲ့နိုင်ပဲအတွင်းပြန် boost ဖြစ်အောင်လုပ်တော့မယ်ဆိုလို့ရှိရင်အခြားနည်းလမ်းနဲ့လုပ်တော့ရတယ်အဲ့ဒီနည်းလမ်းနဲ့ပတ်သက်ပြီးကျွန်တော်ဗီဒီယိုလေးတင်ထားပြီးတဲ့ဥစ္စာရှိအဲ့ဥစ္စာတစ်ချက်တော့ကြည့်နိုင်ပါတယ်ဒီနေ့ဒီလောက်ပဲအားလုံးကျွန်တော်ကျေးဇူးတင်ပါတယ်တကယ်လို့ legitimate ad account မှာ deposit အတိုင်း issue ပါနေစီတော့ဆိုလို့ရှိရင်ကျွန်တော်တို့ contact လုပ်ပြီးမှမြင်မြန်ဖို့နိုင်ပါတယ် service လောက်ကောင် contact လောက်ကောင်အားလုံးအဆင်ပြေကျွန်တော်လုပ်ပေးပါတယ်အားလုံးကျွန်တော်ကျေးဇူးတင်ပါတယ်